ကောသဇင်ဇလန်းတွေအပိုင်း25ကိုကြည့်လို့ရပါပြီ။ကြည့်ချင်လေဆိုရင်တော့အခုပြထားတဲ့ subscribe ဆိုတာလေးကိုနှိပ်ခဲ့ပြီး comment မှာတစ်ခုခုရေးခဲ့ပေးပါ။ဗီဒီယိုကိုအစဆုံးကြည့်တဲ့သူမှဇလန်းတွေအစဆုံးကိုကြည့်လို့ရမှာဖြစ်ပါတယ်။မကြည့်ချင်ရင်တော့ကြော်သွားလိုက်တာမိတ်ဆွေတို့အတွက်အကောင်းဆုံးထင်ပါပါ။အားလုံးကိုကျေးဇူးတင်ပါတယ်။ ပဲပညာတတ်တာစောင့်ကပ်ပါလို့ထားဖို့ပဲတက်တာမရတော့ဘူးတက်တာတော်နင်ဟောရီသားစကားလုံးနဲ့ငါပြန်တော့မယ်ဟိုရလေစိတ်ကြီးပဲဘလို့ဖြစ်တာလဲစိတ်လေးပါလေရှော့ပါဒါကိုင်းမိတ်ဆက်ပဲဒါကိုလွင်ဦးဒါငါကူကိုကြောက်တယ်ဒီတိတိတာဟုတ်တယ်မလားသိပါတွေ့ရတော့ဝမ်းသာပါလေခင်ဗျာဟုတ်တယ်ဟာ 5 4 3 2 1 go နေရာကြီးထားတာဆိုကြောက်ရောက်ပါထိတ်ကြားအပ်ပါလေဒီကိုဘာလာလောက်တာလဲငါ့ဟုတ်လေဖြေစမ်းအမှန်ဖြေစမ်းဖြေလိုက်ဖြေပြန်လေနင်ဘာလို့ရှောက်ပြောနေရလဲမင်းကနေဦးလေငါတို့ဒီမှာနေစလို့နေတာကိုကြီးပြောပါအောင်ကိုကြီးပြောခဲ့တော့အမလေးကိုကြီးတော်တော်ကဲငါ့အယူများမှတ်နေတာဘာဦးလေးကခေါ်လာလဲစကားကိုကြည့်ကြပြောဟာတိနင်တို့3ယောက်ကငါလို့